အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်တဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့အခု Manchester United အသင်းရဲ့နီးပြတဲ့ Ruben Amorim ကတော့ဒါသူ့ရဲ့ပထမဆုံးပွဲစဉ် Ipswich Town နဲ့ပွဲမှာတင်ခန်းစစ်၄ယောက်ပုံစံကိုတုံးဖို့စပြီးတော့ပြင်ဆင်နေပြီဆိုတော့ Ipswich Town ပွဲအပါဝင်ဒါတောက်လျှောက်ပွဲစဉ်စတိုက်လာမယ်မဲ့ Amorim ကအိုက်ကစားကွက်ကိုပဲတုံးချင်တဲ့အတွက်ကြောင့်လာမယ်ဆောင်းရာသီမှာသူတေချာပေါက်အဖြစ်ချင်တဲ့နေရာတနေရာသူရှိထားတယ်ဆိုတော့ကျွန်တော်အလုံးသိထားတာကပြသူက3ဘက်ကစားပဲ3-4-3ရှိတယ်3-4-2-1ရှိတယ်ကစားကွက်တွေကစားတဲ့အခါမှာအဝင်နိုင်မဲ့သူတွေကိုကြည့်တဲ့ချိန်မှာအသင်းမှာကစားမတွေ healthy ဖြစ်တာ injury ခင်းတဲ့အချက်တွေကိုလည်းသူတွတ်ထားတယ်သူလိုချင်တဲ့သူရဲ့ wing back တွေဖြစ်တဲ့ full back တွေဟာ wing back တွေဟာတကယ်ကိုအလုတ်လုံနိုင်ပြီးတော့ injury ခင်းခင်းနဲ့ up and down ဆင်းနိုင်တဲ့ကစားမတွေဖြစ်ရမှာဖြစ်တဲ့အတွက်ကြောင့်အမွန်ကအဲ့ position မှာသူ့အနေနဲ့ဘဲတောင်ပံကဖူဘက်တွေကိုသူတိတ်သဘောမကျဘူးပြောချင်တာကပြညာဘက်ချက်မှာဒါမာဇာရောဝီရှိတယ်ဒါလူရှော်ရှိတယ်ပြဿနာမရှိပေမဲ့ဘဲတောင်ပံမှာလူရှော်နဲ့မလားဆီယာကတကယ် injury prone နေမလားဆီယာဆိုရင်18လလောက်တန်ရာရနေတာဒါလူရှော်ဆိုရင်လည်းမန်ယူနိုက်တက်ကိုဂျိုဆင်မော်ရီညိုလက်ထက်တဲ့ကရောက်ခဲကဒန်ယာပြဿနာတွေတောက်လျှောက်ရနေတဲ့အချိန်မှာမန်ချက်စတာယူနိုက်တက်အသင်းရဲ့နီးပြတဲ့အာမရွန်ကအဲ့နေရာကိုအရင်ဆုံးပြင်ချင်တယ်center forward တော့ Huiland နဲ့ Jesse ကိုသူမေးသုံးခေါင်းပေးသုံးမယ်။ကွင်းလေတွေလည်းမေးသုံးမယ်။ center back လည်းပြဿနာမရှိဘူး။ Landy Euro ပြန်လာတဲ့အခါမှာသူတို့ကပြဿနာမရှိနိုင်ပါဘူး။အဲ့ပေတောင်မှာတချို့ report တွေမှာ Garnacho သုံးနိုင်တယ်။တချို့ report တွေမှာ Amad သုံးနိုင်တယ်။ဘာညာစဉ်းစားပါမယ်။တကယ်တော့သူကတကယ်ဒီဘယ်လိုပြောမလဲ wing back six ကိုပဲလိုချင်တာ။ Lucio ပြန်လာရင်တော့အကောင်းဆုံးပေါ့လေ။တကယ်လို့ Lucio ပြန်မလာနိုင်ဘူး။ Malaysia တို့လည်း 100% fit ဖြစ်ဖို့ရုန်းကန်နေရအောင်မယ်ဆိုရင်တော့သူသဘောကျတဲ့ကစားမ2ယောက်ရှိတယ်။တယောက်ကတော့ဒီအခုလက်ရှိအနေထားအရဘိုးမောက်ရဲ့အသက်21နှစ်အရွယ်ရှိတဲ့ Hungary ဘယ်နောက်ကကစားမ Milos Karkas အဲ့ကစားမကတကယ်ပူတန်ရှယ်ကစားမပဲလူတော်တော်များများကြိုက်တယ်ဒီရာသီမှာကျွန်တော်ဘိုးမောက်တင်းရဲ့ဆွမ်းဆောင်ရည်ကိုကြည့်လိုက်အဲ့ဘယ်တောင်ပံကဒီ cross တွေဆွမ်းဆောင်ရည်တော်တော်လေးပါဆိုအဲ့ Milos Karkas ကအခုလက်ရှိမှာအသင်းတော်တော်များများရဲ့ဘယ်နောက်ခံလူအဖြစ်ဒါသဘောကျခံရတဲ့သူဖြစ်တယ်ဒါအခုအသက်ကလည်းခြာတိတ်ပဲရှိတယ်ကုလာလက်ရှိမှာဒါဘယ်နောက်ခံကစားမဖြစ်ပြီးတော့တကယ်အားကိုးရတဲ့ကစားမဖြစ်တဲ့သူရဲ့လက်ရှိ contract ကကာလရှိချာချုပ်ထားပြီးတော့သူ့မှာလက်ရှိ current market ပေါက်ကြီးက30လောက်ရှိတယ်ဆိုတော့ Manchester United ကတကယ်ကိုစိတ်ဝင်စားတယ်အဲ့ဘယ်နောက်ခံလူအဖြစ် Milos Karkas ကိုကောင်းတယ်သူက left back လည်းကစားနိုင်တယ် wing back လည်းကစားနိုင်တယ်အခု premier league မှာကျွန်တော် liverpool ဆိုရင်တော့မှ andy robinson ညာမှာအစားထိုးနိုင်ဖို့ဆိုပြီးသူတို့စဉ်းစားထားတဲ့သူဖြစ်တယ်အဲ့ကစားမကအခုလက်ရှိမှာ manchester united နီးပြတဲ့ ruben amorim လိုချင်တဲ့သူဖြစ်တယ်နောက်တစ်ယောက်ကတော့သူတို့ရဲ့လူငယ်နောက်ခံကစားမဖြစ်တဲ့ everu fernandez ဒါ everu fernandez ကတော့အားလုံးသိထားပြီးသားဒီကစားမလေးက manchester united အသင်းကဒါနေဒါဘက်ဖီကာကိုအငားချပြီးတော့မှအပိသက်ပြောင်းသွားသူဖြစ်တယ်ပေါ်တူဂီကစားမဖြစ်တယ်ဒီကစားမကအေဗာရိုကာဆာရက်ဖနန်ဒက်စ်ပိုလီအိုက်ချတိတ်လေးဟာအသက်21နှစ်ပဲရှိတယ်ခုနဘုံမောက်လူငယ်နောက်ခံကစားမနဲ့တူတူပဲမီလော့စ်ကာကက်စ်နဲ့တူတူပဲအေဗာရိုဖနန်ဒက်စ်ကအမှန်တိုင်းပြောရင်တော့ကျွန်တော်ပြီးခဲ့တဲ့ preseason tour တွေထဲကအဲရတန်ဟာအဲမှာကျွန်တော်တွေ့တာပဲသဘောလဲကျတယ်ခြေစွမ်းလဲကောင်းတယ်ဒါပေမဲ့ဘာကြောင့်မှမသိဘူးတဟကသူ့ကိုမတုံးပဲနဲ့ဒါနောက်ဆုံးသူအသင်းကအငားချတယ်အငားချပြီးပြန်လာတဲ့အချိန်မှာနောက်ဘန်ဖီကာကိုအပိသက်ရောင်းတယ်ရောင်းလိုက်တော့ကတော့6တန်းပဲပေးရတယ်။ပေါင်6တန်းကျော်ကျော်နဲ့ရာသီကုန်မှာအပိသက်6တန်းကျော်နဲ့ဝယ်တယ်ရောင်းဝယ်ပေးလိုက်တယ်။အခု United ကပြန်လို့ခြင်းနေဆိုပြီးသတင်းထွက်လာပြီးတော့ပြန်ဝယ်ရင်ဝယ်လို့ရတဲ့ buyback option ဆိုတာရှိတယ်။ပြန်ဝယ်ခွင့်ကိုထည့်သွင်းထားတဲ့အချိန်မှာအဲ့ထည့်သွင်းထားတဲ့တန်ကြီးကဘလောက်လဲဆိုတော့16တန်းသမား9တန်းပေးရမယ်။ဆိုတော့အဲ့နှစ်ယောက်ကတော့အခုလောလောဆယ်မှာ Manchester United ရဲ့နီးပြတဲ့Ruben Amorim တဘောကြနေတဲ့သူဖြစ်တယ်အဓိကတော့သူတို့ left back ကိုကောင်းကောင်းမြင်မယ်အခုလောလောဆယ်မှာဒန်ယာရီရှိနေလို့ရှင်မာဇာရာဝီနဲ့နောက်တစ်ဖက်ကကျွန်တော်အခုဒီ dialog ကိုပဲ right left ထားထားလို့လည်းရတယ်နောက်တစ်ခုကအခုဂါနာချိုတို့နောက်အန်တနီတို့နောက်ဒီအမတ်ဒီယာတို့လည်းသုံးရမှာပဲတကယ်သူ proper wing back left back ကိုသူလိုချင်တာအကြောင်းမို့ Everu Casares Fernandez ကပြီးတော့မှ Milos Karkas ရှိတယ်ဒီနှစ်ယောက်က Eric တဟားလက်ထက်တဲကလည်းတရင်ထွက်ခဲ့ဖို့သူဖြစ်ပြီးတော့အခုလက်ရှိမှာအာမရွန်လက်ထက်မှာလည်းသူတကယ်လိုချင်ပြီးတော့ဒဏ်ရာမကြခနာဖြစ်နေတဲ့လူရှော်နဲ့မလားဆီးယားနေရာမှာရေရှည်အစားထိုးချင်နေတာဖြစ်ပါတယ် Manchester United ပိတ်သက်တယ်ဘယ်လိုမြင်ကြလဲအဲ့ဘေတောင်ပံဘေနောက်ခံဘေ wing back position ပေါ်ကိုကိုမမဝင်ရမှချက်ပြကြပါဘယ်သူအောင်အဝင်နိုင်တယ်တကယ်လို့ခုနကသမားတွေချက်ချင်းမရောက်ရင်အာမတ်ရှိမယ်ဂါနာချူရှိမယ်တစ်ဖက်ကအန်တနီရှိမယ်ဘယ်သူလို့ထင်လဲကျွန်တော်တို့ Rashford လို့မထင်ဘူးကျွန်တော်အမြင်ပေါ့လေဘယ်လိုမြင်ကြလဲအလုံးကျေးဇူးပါတယ်